ဒီတစ်ခါဂျာဇာဟင်းဒါမှမဟုတ်ဂျာဇာဟင်းချက်ကိုချက်ပြမယ်နော်ကျွန်တော်ကတော့ဂျာဇာဟင်းလိုပဲအလွယ်ခေါ်ပါတယ်ချက်ရတာရမ်းလွယ်ကူပါတယ်လိုအပ်တဲ့ပစ္စည်းတွေကတော့ချက်သားရိုးပါတဲ့ချက်သားကိုသုံးရင်ဘိုးချိုးမယ်ထင်ပါတယ်ကျွန်တော်ကတော့စားလွယ်အောင်အရိုးမပါတဲ့အသားကိုပဲသုံးပါတယ်ချက်သွန်နီဇဗလင်ဇဗလင်ကိုထုပြီးတော့အခုတို့ခြီထားပါမယ်တကယ်လို့ဇဗလင်မသုံးချင်ဘူးဆိုရင်ဂျင်းကိုသုံးလဲရပါတယ်ပြီးတော့ချက်သွန်မြူပန်းကြောက်အဲ့ဒီပန်းကြောက်ကိုမချက်ခင်ရေစိမ်းထားရပါမယ်ပြီးရင်ရေအထက်ထက်ဆေးပေးဖို့လည်းလိုပါတယ်ကြောက်ပွင့်ကြောက်သူ့ကိုလည်းမချက်ခင်ရေစိမ်းရပါမယ်သဲတွေပါနိုင်တာမို့ရေအထက်ထက်ဆေးပေးဖို့လိုပါတယ်နောက်ပြီးတော့ငုံဥကျွန်တော်ကဟင်းချက်တာရမ်းစိတ်ရှိတဲ့သူဆိုတော့အခုလို ready made ပြုတ်ပြီးသားအခွန်နာပြီးသားငုံဥကိုသုံးပါတယ်တပူးမှာ3ဒေါ်လာလောက်ပဲပေးရပါတယ်တကယ်ငုံးကိုတစ်ခုချင်းစီခွာနေမယ်ဆိုရင်ဒီသက်သက်ကြားလဲဟင်းစားမယ်ပုံမပေါ်ဘူးနော်အခုတန်ဘူးနဲ့ငုံးကရတာတော်တော်လေးကောင်းပါတယ်ဂျာဇန်ဟင်းအတွက်ဂျာဇန်ကိုအခုလိုဂျာဇန်အကြီးကိုသုံးပါတယ် Driving Cuff ညီမလိုမခေါ်တဲ့လိုပါ Fish Gate ငပယ်ကြောက်ပွင့်ထဲမှာသဲတွေပြောင်းဆေးဖို့လိုပါတယ်သဲတွေကိုတွေ့ရနော်ဒါကျွန်တော်ခုချက်မဲ့ဂျာဇန်ဟင်းထဲမှာထည့်မဲ့ပစ္စည်းတွေအစုံဖြစ်ပါပြီတခြားထည့်ချင်ထည့်လို့ရတဲ့ ingredient တွေရှိပါသေးတယ်ဥပမာမော်တို့အသားဓူတို့ပေါ့နော်ဒါကတော့ကျွန်တော်စီမှာရှိတာပဲအကုန်ထည့်တာပါကိုကြိုက်တာထည့်မကြိုက်ရင်မထည့်ပါနဲ့ ingredient တခုလောက်ယော့သွားလို့ကဘာကြီးပြတ်မသွားဘူးနော်တကယ်ဂျာဇန်ဟင်းချက်တယ်ဆိုတာကအစာပိုင်းပြင်တဲ့အချိန်မှာအချိန်လေးနည်းနည်းပေးရပါတယ်အားလုံးပြင်ပြီးသွားပြီဆိုရင်တော့ချက်တဲ့အချိန်မှာအားလုံးကိုအိုးထဲထည့်လိုက်ရင်ပြီးသွားပါပြီ။အရင်ဆုံးစီတက်ပြီးကြက်သားချက်ရမယ်။ပြီးရင်ရေရောပြီးတော့ချက်ဖို့အချိန်ကြာတဲ့ကြက်သွန်တွေရနဲ့ချက်ဖို့အရမ်းမြန်တဲ့ဂျာဇန်အထိအစင်းလိုက်ထည့်ပေးရုံပါပဲ။ဒါဆိုရင်ဂျာဇန်ဟင်းချက်ပါပြီကျွန်တော်သိသလောက်ပြောရရင်ဂျာဇန်ဟင်းဆိုတာမြန်မာပြည်မှာမွေးနေ့တွေမှာကျွေးလေးရှိပါတယ်ကြာကြာဆန်ရအောင်ဂျာဇန်ဟင်းတောက်ကြတယ်ဆိုလားပဲပြောကြတယ်အမှန်တိုင်းပြောရရင်ကျွန်တော်ကဂျာဇန်ဟင်းကိုမွေးငါအုံနှုတ်ခေါက်ဆွဲလောက်မကြိုက်ပါဘူးဒါပေမဲ့နေမကောင်းတဲ့အခါထမင်းမစားခြင်းတဲ့အခါတွေမှာတော့ဂျာဇန်ဟင်းကတော်တော်လေးစားလို့ကောင်းပါတယ်
channel subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ. video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်.